Let me get out of jail. Young son, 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 ဒီမှာမှာဆွေကားတဲ့ဟိုလားလေအခောက်အခါရှိပြီဟုတ်ကားရှိတယ်လိုက်ဒီလိုပြီးရှိတယ်လုံးဝမသိဘူးအတင်းကြောင်ကြော်သွားပြီဟာအဲ့တော့တစားနေတော့ရှိပါသေးတယ်လိုက်တာလိုက်တာကျုပ်ရပါဘုဒ္ဓဘုရားဒါဘုရားသိပါလားဒါ၄တောင်း၄တောင်းမှာအဆုံးပါတယ်နော်အဲ့ဒါ၄တောင်း၄တောင်းနဲ့တန်တော်ဘုရားသိပါဆွန်ကြောက်ဒီနေပါတယ်အဲ ဆောက်တောင်း၉00ရပါတယ်ဆောက်တောင်း၉00ရပါတယ်ဒီကဲတော့ပါဒီကဲတော့ပိုးတော့၄တော့၄တော့လေးစားရင်းနဲ့ဒီကဲတော့ရပြီဒီမှာချပြရလားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပလေးနှစ်ခွက်လောက်ပို့ပေးပါဗျာကြားရင်မင်းဒီမှာချလားဟမ်ဒါဆိုရင်တော့တစ်စောင်းတိုင်းကိုမှီသေးတယ်နော်ဟုတ်ကဲ့နော်တစ်စောင်းတိုင်းမှီသေးတယ်မဒါလေးနဲ့လာတယ်ဒါလေးတော့ကြိုက်တယ်ဒါလေးပိုဆုံးတော့လေဒါလေးကြိုက်တယ
55F ဦးစိန်ကျော်လန်တာဂေတရွှေပစုံဘေးမှာတရှိတာဖြစ်ပါတယ်အဲဒီနေ့ဦးနိုင်စားခဲ့တာကတော့ထောပတ်ထမင်းစက်သားစားခဲ့တယ်ပြီးလို့ရှိရင်ထိုင်းမွေးငါမြန်မာအုံနှုတ်ခေါက်ဆဲအုံနှုတ်နဲ့မှွေးမှွေးလေးနဲ့နော်ပြီးလို့ရှိရင်အတုပ်ဆုံးတုပ်ဘူးတုပ်ပြီးတော့ရေမုတ်ပြီးတော့မှမုတ်လင်မယာအဲတောက်တာကြတော့တမောတိဖြော်ရီတောက်တယ်ပြီးတော့မှစီလုံတီးတောက်တယ်နော်အဲအဲ့ဒါလေးတွေဦးနိုင်တို့ဒီနေ့သုံးဆောင်ခဲ့ပါတယ်ခင်ဗျာဒီမှာကတော့အားလုံးမြင်တွေ့ရတဲ့အတိုင်းပဲပေါ့နော်မြခင်စိစိလေးပုံမှာအပေါ်ကနေပြီးတော့မှရာသီဥတုပုံပို့ပြီးတော့အပေါ်ကရေငွေလေးတွေအေးအေးလေးလွတ်ထားပြီးတော့စားတောက်ရတာစိတ်ချမ်းချမ်းတသာနဲ့အေးအေးချမ်းစားနေပါတယ်ခင်ဗျာဟိုအခောက်ပေါင်းတော်တော်များများရောက်နေတယ်ဒါပေမဲ့ကိုကလည်းမမင်းမိတော့သူ့ငပိရာကောင်းမှန်းတော့သိတယ်ဒါပေမဲ့လည်းအဲ့လိုမျိုးဝမ်းဆက်တဲ့ကလေးတွေတခါလေအဲ့လိုမျိုးရတယ်ပေါ့နော်ဒီသတင်းကျွအခါသမားပဲဖြစ်ဖြစ်ဘယ်ချိန်ပဲဖြစ်လူကြီးတွေကရောကျင်တာပဲဖြစ်ဖြစ်ဟောဗမာအိမ်တော်ပဲများတော့အဲ့ဒီဘာလက်ချောင်းကျော်တို့ဥပမာပေါ့နော်ဒီပစွန်ငံပြားကြီးချက်တို့အဲ့ဒါတွေကမရှိမဖြစ်ပေါ့နော်ခင်းမရှိအဲ့ဒါလေးကိုဆွဲလိုက်ရတယ်အဲ့တော့ဒီနေ့ကတော့အဲ့ဒါလေးဝယ်သွားပြီးလူကြီးတွေကရောမှဖြစ်ပါတယ်ခင်ဗျာကြောက်ရစားပါဘို့ကရောဒီစားဒီဆွေကားရောင်းလိုက်ရေကတော့ပဲမစားမဖြစ်ဦးနိုင်အခုဝယ်သွားမယ်စားစရာပက်ကင်လှလှလေးတွေကိုအစားတိုင်းမှာချရတော်သူများလက်ဆောင်ပေးကျင်တာပဲဖြစ်ဖြစ်ကရော့ကျင်တာပဲဖြစ်ဖြစ်အထဲမှာဘာတွေပါလဲတန်ဖိုးဘယ်လောက်ရှိလဲဆိုတော့အိမ်ရောက်တေချာလေးရှင်းပြပေးမယ်နော်โอเคဆက်စားလိုက်ပါဦးမယ်ခင်ဗျာအဓိကတော့ငပိကိုရွေးစရာမလိုချိုးစရာမလိုအယိုးစစ်စရာမလိုညှော်စရာမလိုကို့မှာအနံ့တွေဆွဲစရာမလိုနော်အေးစေးစားလို့ရဒါတော့ဒါအရင်တော့ထောက်တာခုနကမသိဘူးဒီနေ့သွားစားတော့အမှန်တော့လည်းပါတယ်ယူတိမောင်းတယ်ဘယ်လိုじゃနှစ်မျိုးရှိတယ်နော်ယူယူလည်းရှိတယ်ဒါယူယူဒါလေးကယူယူအဝါရောင်ကယူယူငပိကဒါကကြဘဇွန်ကြောင်းနဲ့ယူတိမဟုတ်ပါအဲဒီကောင်လေးကကြတော့ခုနကတော့ဒါအထက်မှာဘဇွန်ကြောင်းကိုညူတိမောက်ကပါပြီးသားတန်းပို့ပြီးတော့ရင်အပြည့်ကျဲဆိုရင်ကွာရင်လေးပူလေးနည်းနည်းထက်ရောပြီးတော့စားလိုက်ရောဒီတထုပ်ကိုတပိုင်ရင်တော့ဟွာ9,500ငါးထုပ်ပါတယ်9,500ဒါတစ်မျိုးနောက်ဒီဥစ္စာလေးလည်းရှိတယ်အဲ့ဒါမျိုးနော်ဒါကတော့ငပိရည်ကြီးပဲကော့ကျက်တာထက်ထက်စားပေါ့နော်ဒီထုပ်လေးကအဲ့ဒါမျိုးလည်းရှိဒါပေမဲ့ဒီနေ့ကကြတော့သူတို့ရှိမှသွားတွေ့မှာကွာလည်းမေးလိုက်တာပေါ့နော်ဒီချင်းလေးဒီချင်းလေးတွေဒီနေ့သွားတွေ့ရတွေ့တော့မှမေးလိုက်တဲ့ခါကျတော့ချင်းလေးတွေချစ်စရာလေးတွေစစ်စရာလေးတွေမှာအိမ်တိုင်းမှာကတော့ဗမာတွေတော်တော်များများငပိရေမစားတာမရှိဘူးပဇွန်ကြောင့်မစားတာမရှိဘူးအဲ့ဒါဘာလကြောင့်ကြောင့်မစားရင်လောဝါမရှိဘူးเนาะတော်တော်ရှားတယ်ပေါ့အဲ့တော့ဒီဟာလေးကဒီချင်းလေးနဲ့ဆွဲပြီးတော့မှဒီတချင်းလုံးကမှ4,000ပဲခင်ဗျာ4,000ပဲเนาะအဲ့တော့ဘာကြီးပါလဲဆိုတော့ပြเนาะငပိနဲ့ပတ်သက်တာဒါလေးဆိုလို့ရှိရင်အရှင်မားတို့ရဲ့မိတ်ဆွေငါးငပိကျူအနှစ်ဒါအနှစ်เนาะဒါစားလိုက်เนาะအဲ့တော့ဒါလေးရှိမယ်ဒီထဲမှာဆိုလို့ရှိရင်ဒါပါလဲလက်တော့ပွားလေးလည်းစားလက်တော့ပွားလေးပါမယ်။အားလည်းငပိရေ။ဒါပဇွန်ကြောင်းနဲ့ဝါမယ်။ဒါပဇွန်ကြောင်းငပိရေပါပြီသား။သူကတော့လုံးဝအချုံမုံမတုံးထားတဲ့ product တွေပဲနော်။ဘယ်အောင်ဆို။ဒါငပိရေပဲ10တော့။ဒါလေးရကြတော့အယောတော့မရှိဘူးငပိရေပဲ။ဒါ10တော့ပါပဲ။ဒါယူတီမုံ။ယူတီအချက်မုံ။ပဇွန်ကြောင်းဒါတော့ပေါ့။နော်ပဇွန်ကြောင်းအဲနော်အဲ့ဒါလေးရောလိုက်မယ်။ဒါပါပဇွန်ကြောင်းကရှေ့ပဇွန်ကြောင်းအမုတ်ပါတယ်နော်။အဲ့ဒါလေးတော့မှဒီလိုလေးသူက package လေးက done
dan ali ba no la tou ba le ne a la le ya 4000 a lo de den jut ko ma gro wa de le lu be phi phi de sao nai twa be phi phi gro me so lo shin da long wa a lo lu ji le taba cha tit cha me product le ne gro da ba no da de myo da de si phi da le ya 6900 phu ya ba ba le ya ne di la mi wa jut la sao mo ne နော်ဒီထဲမှာပါတာကဒါပါလေရွှေပစွန်ကြောင့်တက်တက်လို့ဟောပါလေလက်ဖက်လေလက်ဖက်လက်ဖက်အစိတ်နော်ရွှေပစွန်ကြောင့်ကထုတ်တယ်လက်ဖက်အစိတ်နဲ့ဒါအကျော်နဲ့ပါနဲ့အကုန်ဒါ60ဒါကြတော့60ဒီနှစ်ခုပါမယ်ဒါငပြားကြီးစီတက်အဲ့ဒါရမ်းကောင်းတယ်ဒါငပြားကြီးစီတက်နော်ဒါပါမယ်ဒီမျိုးလေးနော်နော်ပက်ကေ့ချင်းထွက်လာလေးပါလက်ချောင်းကြော်အချိုးဒါပါလက်ချောင်းကြော်အချိုးနော်ငပီးကြော်ကာကာကြတော့ငပိကျော်မပါမယ်ငပိခုနငပိဒါဆိုတော့ဆက်ထားပြီးသားဒီအပြာတို့ကပစုံကြောက်ကငယုတိမုတ်ကပါပြီးသားအဲ့ဒါတွေအားလုံး30ဒီလို30 6900အဲ့တော့အဲဒီ6900ယူမယ်6900အဲ့ဒါ6900ယူမလားဒီ4000ယူမလားဒါကကြတော့6မျိုးပါတယ်အဲ့လိုမဟုတ်ဘဲနဲ့ဖုန်းဆက်ပြီးတော့လဲဥပမာ5000ဘုလောက်ကိုလှောင်လို့ပေးပါ3000ဘုလောက်လိုချင်တယ်ဥပမာအရန်ပေးချင်လို့လဲ3000ကျော်ပေးချင်တယ်ဟဲ့လားအဲ2000ကျော်အဲ့လိုမျိုးတွေပေါ့အမျိုးအစားအမျိုးမျိုးရှိတယ်အဲ့ဒါကတော့ခုနကပေးထားမဲ့ဖုန်းနံပါတ်ကိုဆက်ပြီးတော့မှကိုလိုချင်တဲ့ပုံစံလေးကိုမေးမြန်းပြီးတော့မှလုပ်ခိုင်းရင်လည်းရတယ်အဲ့တော့ခုနကတော့ဒါလေးမြင်တော့ရဲသဘောကျတဲ့ဝဲလာတယ်ပထမတော့အမေတွေကိုပတ်စံနေတော့ကြောက်ပြီးသွားပြီအဲ့တော့ကြံတဲ့သူတွေကြောက်ဖို့တက်ကြတော့ဒါလေးယူနေရွေးချယ်ပြီးဝယ်လာတာပေါ့နော်ကြိုက်မဲ့ဒါလေးရကြတော့ဘယ်သူဘယ်လိုပဲပေးပေးညနေပိုင်းလဲလှတယ်ကွာပက်ကေ့ချင်းလဲလှတယ်နည်းနည်းစတန်ဒတ်လဲပို့ပြီးတော့မြင့်တယ်ပေါ့နော်ပေးရတာလေးရနော်အမြင်လှတယ်ပေါ့နော်ပြောချင်တာတော့အဲ့တော့အဓိကတော့ငပိရရန်ကောင်းတယ်အိမ်မှာလဲတကယ်စားတာငပိရကြတော့ဟိုးအရင်တော့ live မှာဟိုနိုင်အဲ့ဟိုဘာလဲ sweet girl မှာသွားတော့မှလဲလေဟိုနိုင်တခါပြောမှုတော့ကြိုက်နေတက်ကြတယ်ပေါ့နော်ဒီငပိရ ready made လေးနော်ကောင်းတယ်သူကဟိုအဲ့လိုလည်းမရှုပ်ဘူးနောက်ရတာလဲတော်ပဲလေနော်အဲ့ဒါကြောင့်အိမ်မှာဆိုရင်တထုပ်ဆိုရင်ဘယ်နည်းစား300လောက်စားလေးတထုပ်ဆိုလို့ရှိရင်ဟုတ်တယ်ဆိုတော့ဘုနဲ့ကျတော့ငါဟင်းတွေပဲချက်လို့ရှိရင်အားလုံးမြင်တဲ့အတိုင်းပဲရတာထိထိမိမိချက်တော့စားပြတဲ့ခါမှာငပိရစားတာနည်းတယ်ဒါကသူကပင်တိုင်းစားငပိရလုံးဝငိတ်ပိမပါတော့မရဘူးတော့သူအဲတုတက်ကတော့လုံးဝ OK တယ်အဲ့တော့ဒါလေးပေါ့ဒါလေးကစင်းတော့လေးအဲ့လိုမျိုးရှိပါလားခင်ဗျဒါ6900ဒီကောင်လေးက4000နော်အဲ့တော့ suit ကလည်းမှာတော့စားမယ်ဆိုလို့ရှိရင်တော့စင်းတော့ချွတ်ချွတ်ဆိုတာနဲ့အချုံမုတ်မစားခြင်းတဲ့သူတွေဘုနဲ့ဆိုရင်တကယ်တော့အချုံမုတ်မပါရင်မစားတတ်တဲ့လူအားလုံးလည်းသိတဲ့အတိုင်းပဲနော်ဒါပေမဲ့သူကနော်ဟုတ်တယ်ရတာကအန်တီရိုးချက်တာတကယ်အချုံမုတ်မပါဘူးမယ်စားလို့ရတယ်တကယ်ဟုတ်ပါဇက်နဲ့လည်းတွေ့ရနော်ဟုတ်မယ်အချုံမုတ်မပါလို့ဖတ်တဲ့ငငါဖြစ်ပြီးတော့ရှာခရင်းမလိုက်ဘဲနဲ့စားတာစားပြီးွားတယ်သိရမလားဘိုင်းမွားဆိုတော့လည်းမဖြစ်ဘူးသူကကြတော့အချုံမုတ်မပါဘဲတကြားနဲ့ချက်တာလေသူကအဲတကြားနဲ့ကလုံးဝမလာနဲ့တကြားနဲ့ဆိုတော့ကိုယ်တွေလည်းမကြိုက်နော်အဟင်းတွေကိုတကြားနဲ့လာလို့ရင်တော့လုံးဝအဟင်းကလုံးဝမစားတော့အဲတော့အဲဦးနိုင်ကဒါအခု sweet ကားတဲ့အုပ်ပြပြလာခြင်းမှာအမိပေါ့နော်တကယ်လို့လိုချင်တဲ့သူတွေရှိမယ်ဆိုလို့ရှိရင်တရင်ကျွတ်ကတော့ပြီးပါပြီးသွားပြီခရော့ခရော့ခရော့နေကြတာပဲလေမအားမအားတဲ့သူတွေများတာမအားတဲ့သူတွေတော့သူ့အချိန်နဲ့သူရွေးပြီးခရော့ကြတာဆိုတဲ့အခါကျတော့မိအောင်ဦးနိုင်ပြပေးတာဖြစ်ပါတယ်ဒီမှာလဲအဲဝယ်လို့ရသလိုဝယ်ပြီးတော့မှခရော့လို့ရသလိုနိုင်ငံသားကိုပို့ချင်တဲ့သူများတော့ကလည်းနိုင်ငံသားကိုပို့လို့ရတဲ့ packing လေးလည်းသူတို့လုပ်ပေးမှာဖြစ်ပါတယ်လို့နော်အဲ့ဒါဦးနိုင်ကအကြောင်းကြားချင်းဖြစ်ပါတယ်ခင်ဗျာအဲ့တော့ sweet ကားတဲ့ကိုအဲဦးနိုင်ရဲ့ fan တွေ sweet ကားထဲမှာသွားစားလို့เนาะอยากตาตุ้ยจ้าลูกตบจ้าลูกนี่ชะชะลูกเปลี่ยนเปลี่ยวจ้าเลยเนี่ยจีซูอันตรายเว็ดติมาเลยครับเนี่ยอธิกก็สุ่ยการะตั้วมาเลยสิเนาะอปัดอปัดได้มาสนิทตะนุ่งนี่สนิทตะนุ่งนี่ไปขึ้นน่ะเนี่ยสนิทตะนุ่งนี่2เย็บไปขึ้นเลยเนาะมะแน่10นายแล้วก็เนี่ยญาติ5นายที่เราได้อุปมาเราท็อปปัดทมิ้นจัดตาเราอุนบาหิ้นแม้ผิดกว่าอุนโคคอนเซ็ปต์ตุ้ยมาได้หั่นล่ะบาเลยไทม์มวยงาฤเว้ยผิดบะมามวยงาผิดบะมาอุนโคคอนเซ็ปต์ฤเว้ยผิดไจ้แต่หิ้นเนี่ยเอาไปเนาะอะห่าโออเนจินแลมาลงยาดูออเดอร์อลูฤตั้วก็เลยခုနကနေမပြောလိုက်ဈေးတက်တက်တလာလေးနဲ့เนาะစောင့်ရပေးမှဖြစ်ပါတယ်เนาะအဲ့တော့လိမ့်စာလေးကတော့အလုံးသိတဲ့အတိုင်းပဲခုနကတို့ဒီတာဂေတာရွှေပစုံဟုတ်တယ်တာဂေတာရွှေပစုံရဲ့ဘေးလန်းအထွက်ပေါက်အေးထွက်ပေါက်ပေါ့เนาะဘေးအဲ့ဒါအဲ့လန်းလေးကဝင်လိုက်တာ ਨੇ သုံးချံများလောက်ဆိုရင် sweet garden ဆိုပြီးတော့တွေ့မှဖြစ်ပါတယ်ခင်ဗျာအဲ့မှာသွားပြီးတော့မှဆင်နေတွေ့မှအပန်းဖြေလို့ရတယ်တငယ်ချင်းတွေ gathering လုပ်လို့ရတယ်မိသားစုအေးချင်းချင်းလေးသွားပြီးတော့မှစားသောက်လို့ရတယ်ခုနကတို့ဒီ video ရဲ့အရှိမလဲခုနကပြခဲ့သလိုပဲပေါ့เนาะနေရာမြက်ခင်းစိမ့်စိမ့်လေးနဲ့ဘရောက်ပင်ရေးအေးအေးလေးနဲ့အပေါ်ရေခွေးတွေထုတ်ထားတာအေးအေးလေးနဲ့เนาะအဲ့ဒါလေးနဲ့စိတ်ချမ်းသာတတမိသားစုတွေစားလို့ရပါတယ်လို့အဲ့ဒါလေးဦးနဲ့ပြပြချင်းဖြစ်ပါတယ်ခင်ဗျာအားလုံးကျေးဇူးအထူးပဲတည်ရှိပါတယ် bye bye